ဟယ်လိုဟယ်လိုပါတီခင်ဗျာကျွန်တော်ဒီဗီအထုတ်ရအောင်ပါဗျာပြောပါခင်ဗျာโอเคပါပါတီခင်ဗျာဒီဟိုဖွဲ့လိုက်တဲ့ဒီဟိုအုပ်ချုပ်ရေးဖွဲ့စည်းတယ်မှာလေပါတီနာမည်လည်းပါပါတရားလို့ပါဒီပုံမှာဘာများပြောဖို့ရှိမလဲဗျာဘာမှပြောစရာမရှိဘူးသတင်းသမားတွေနဲ့ဘာမှပြောစရာမရှိဘူးလောလောဆယ်ဟောဟုတ်ကဲ့ပါဗျာဘာဖြစ်လို့လဲမသိဘူးဗျာဘာဖြစ်လဲဆိုတော့ဘာမှမပြောချင်လို့ပေါ့